ရင်းလာပါရှင်ဒေါက်တာရှင်အပေါင်းကျန်းမာချမ်းသာကြပါစေရှင်ယခုကျန်းမာဖတ်ပြမယ့်စာစုလေးကဆရာမမိချမ်းဝေရေးထားတဲ့ပင်လယ်ငေးသူရဲ့ရတစာစုများဆိုတဲ့စာအုပ်ထဲကစာစုလေးတစ်ပုဒ်ကိုဖတ်ပြပေးမှာဖြစ်ပါတယ်ရှင်ဖတ်ကြားခွင့်ပြုပါတော့ဆရာမမိချမ်းဝေအားအထူးပင်ကျေးဇူးတင်ပါတယ်ရှင်ဆရာမကျန်းမာချမ်းသာပါစေရှင်ပင်လယ်ငေးသူရဲ့ငမန်းတောင်ဟင်းကျိုးအလွန်ပင်လယ်ရဲ့အတွင်းသားကိုဖွင့်ဖက်တဲ့အခါငမန်းကိုခြံထားခဲ့လို့မဖြစ်ပါဘူးတကယ်ဆိုငမန်းဆိုတဲ့အတန်ကြားရင်လူသားစားငားရည်လိုအစွဲအလန်းနဲ့အမြင့်ဆုံးနဲ့ကြည်မြင်တတ်ကြပါတယ်တနင်္လာရီတိုင်းဒေသကြီးမှာငမန်းဆိုရင်စားတောက်ဖွယ်ရအနေနဲ့မြင်လေးရှိပါတယ်တချို့တော့လူတွေကတော့အစွဲအလန်းကြီးစွာနဲ့လူတွေကိုရံမှုတက်တဲ့ငားရည်လို့မြင်ကြပါတယ်လူတွေကိုရံမှုတက်တာငမန်းရည်လို့တထစ်ချပြောလို့မရပါဘူးပါစီပြောက်လူငရွက်တိုက်လူငါးကြီးမျိုးတွေကလည်းအခမ်းမဲ့တဲ့ရင်အမှတ်မထင်ရံမှုလေးရှိပါတယ်ငမန်းဈေးကွက်မှာတော့ငမန်းတောင်ဟာဈေးကောင်းအရာဆုံးပါငမန်းတောင်ဟင်းကျိုးတစ်ခွက်ရဲ့တန်ဖိုးကဈေးဖလောင်းမြင့်နေဆိုတာခံမှန်းလို့မရပါဘူးအဲ့ဒီငမန်းလူငါးကြီးတွေကိုဖမ်းတဲ့အခါပိုက်နဲ့မဖမ်းပါဘူးညဆက်ကြလို့ခေါ်တဲ့မြားတံတွေအများကြီးပါတဲ့ကရိယာနဲ့ဖမ်းရတာပါပြဆက်ကြငါးဖန်းလုပ်ငန်းအကြောင်းကိုရေးတော့မယ်ဆိုတော့ဒီလိုငါးဖန်းကရိယာတွေ gain နဲ့အပမှန်လူလူမျိုးနဲ့အကြိမ်ကြိမ်တွေ့ရပါတယ်။ငမန်းဆိုတာအကျင်းမပါတဲ့ငါးသုံးမျိုးတွေကတစ်မျိုးပါ။ငလိပ်ကြောင့်ငခုငမန်းပါ။တခြားငါးတွေလိုဥမဥပဲအကောင်တိုင်းမွေးတာကငမန်းတွေရဲ့ထူးခြားချက်ပါပဲ။သူတို့ကအုပ်စုလိုက်နေတာ။သူတို့အုပ်စုတဲ့ဘယ်ငါးမှအလားမခံဘူး။လာရင်လည်းဝိုင်းတက်ပြစ်ကြတယ်။အစွဲနဲ့မို့တခြားငါးတွေလိုပိုက်နဲ့ဖမ်းလို့မရဘူး။မြားချိတ်လေးငါးတောင်းတက်ထားတဲ့မြားဆက်ကြနဲ့ဖမ်းရတယ်။ဒါကမြားဆက်ကြကိုင်းတဲ့အဘမန်ရဲ့ပြောစကားပါ။ဒီလိုနဲ့ပိုက်နဲ့မဖမ်းမြားတံနဲ့ဖမ်းရတဲ့မြားဆက်ကြလုပ်ငန်းကိုလေးလာဖို့လုပ်ငန်းခွင်ကိုရောက်သွားတဲ့အခါမြားတံတက်ဆင်ခြင်းကိုမိန်းကလေးတွေလုံနေတာတွေ့ရပါတယ်။လူရဲ့လက်တလန်လောက်ရှိတဲ့ဝါချမ်းထူထူနှစ်ချောင်းဘူးထဲမှာကျိုးနှစ်တောင်းလောက်တက်ထားတဲ့မြားချိတ်ကိုခတ်တွတ်တွတ်ချီနေတော့အလုသမားများကြီးလက်များဝါတလန်မှာမြားတန်200မှ300အထိခြိထားတာကိုတော့မြားတကုံလို့ခေါ်တယ်။ဒီလိုအဖုံမျိုးလှေတစင်းမှာ200ခန့်တက်ဆင်ထားလို့ရှိပါတယ်။ဒီလိုအလုသမားတွေပြုလုပ်ထားတဲ့မြားဆက်ကြအဖုံများကိုလှေမှာတက်ဆင်တဲ့အခါငါးဖန်းလေရဲ့အနောက်ဘက်မှာထုတ်ထားတဲ့သစ်သားတန်းရှည်ကြီးအပေါ်စိတ်နေအောင်ခြိရတာတွေ့ရပါတယ်။ငါးရှိတဲ့နေရာရောက်ရင်ပင်လယ်ကျမ်းပြင်အထိအဖုံကိုလျှော့ချရမှာမဟုတ်မလန်90အထိရှိတဲ့ကျိုးတွေစနစ်တကျခြေရပြန်တယ်။ဒါကအမြားဆက်ကြကိုကုန်းပေါ်ကနေပြုတ်လုပြီးလှေမှာတက်ဆင်ပြီးလိုက်ရတဲ့ကိစ္စပါ။ငါးဖန်ကောင်းတဲ့အမြားဆက်ကြဝတ္ထုကိုရေးတဲ့အခါမှာတော့ပင့်နေကြီးအဘမန်အပြင်ပင်လယ်လုပ်ငန်းတွေတင်ယူဖို့ဝေလာဆိုတဲ့လူငယ်လေးတယောက်နောက်ပြီးအားကောင်းမောင်းတန်ကျန်းကျင်အစက်ငါးဖန်လုပ်သား9ယောက်လှေပေါ်မှာပါပါတယ်။ကျမဝတ္ထုထဲမှာသူတို့အမြားဆက်ကြလေးပင်လယ်ထွက်ပုံကိုဒီလိုရေးသားထားပါတယ်။ပင်40ရှိသည့်ငါးဖန်းလေကြီးသည်ယမဟာမြင်းငါးကောင်အားဂီယာအလဲထိုးအမျိုးစားဖြစ်သည်။အဘမန်သည်သူ၏လေတွင်သူပင်လေတကြီးလောက်ကငါးဖန်းလုံသားများထဲမှတောက်တော့ခိုင်ခိုင်ကြမ်းကြင်အစင်ရှိအလုံသမား9ယောက်ကိုရွေးချယ်ခေါ်ဆောင်လာခဲ့သည်။ငါးဖန်းဆက်လေပင်လယ်ပြင်ထွက်တော့ရာတီဥရုကတာတောက်တာရာ။ညမန်းအုပ်ရှိရာရောက်တော့ဝေလာမှာလူပိုတက်တက်ဖြစ်နေသည်ဝေလာလိုဖလာမျိုးဝေလာလိုအတွေ့အကြုံမျိုးနဲ့တော့ငမန်းဖန်းပွဲမှာပွဲကြည့်ရုံတက်တက်ဆက်များပင်ရှက်စရာကောင်းသေးတော်သည်မြားပုံတွေကိုရေချတော့မည်ဆိုအဘမန်ရဲ့လက်ရွေးစင်ငါးဖန်းလုပ်သား9ယောက်သည်မြားပုံတွေခြိထားသည့်တစ်သားတန်းပေါ်တက်စီပြီးပင်လယ်ကျမ်းပြင်အထိကျိုးရီချဒီအချိန်မှာလေကဆက်ကုန်ဖွင့်လို့တရံချမ်းပေါင်းအိုးကြည့်ကောင်းလိုက်တာညာလေးတောင်းခက်အရက်ဆင်မျက်နှာဖြန့်ပြီးလေနောက်မှာပြေးလိုက်လာပုံမြင်ကွင်းကဝေလာအဖို့စမ်းကြယ်နေသည်လေသားများကလည်းတော်ယုံကြံ့ခိုင်မှုဖြင့်တစ်သားတန်းပေါ်ရေရှည်မနေနိုင်မကြမီငါးအုပ်ကြီးနှင့်တို့တော့ငါးများများတွေကိုကြောက်ပြီးဈေးရောက်မှာငါးတန်ကြီးတန်ပြုံပြုံညံနေတော့သည်ဒီလိုလျှောက်ကိုရင်များတန်နဲ့ဝင်ချိန်မိပါကမလွယ်တော့ပြီရုံးမိလေချိန်မိလေတချို့များငါးတကောင်နဲ့များလေးငါးစင်ချိန်မိလို့အဘမန်၏လက်ရွေးစင်၅ယောက်ကလည်းတော်ပါပြီရဲ့။ငါးမိစင်နဲ့မိစင်ကိုလက်ရဲ့အတိနဲ့ပင်တိနေလေသည်ကဝ
วีลาไล่ไม่มีนายดอปัญญาဖြစ်ดีตะคาตะยันมีหนีดีมางาบ่ฮู้จ้องส่องเลยหน้าแดงวินฉิ่งนี่เลยยินดอโทมยาผ่องโกอะซ้องแข็งဖြတ်ပြည့်ล้วยอปูซ้องทาดอยาผ่องยาอะซ้าเปลี่ยนဖြည့်ไปยาดีหน้าเสร็จจางาพันเจอะจ้องโกจม่าดีโลเยิกแกบาดีนำมันဖြတ်ตาโกတော့อะบ้าแมนกะจม่าโกก้มหมอมาเป็นตะยุบปะราบาမိလာတဲ့ငမန်းတွေကငါးပေလဲရှိခုနှစ်ပေလဲရှိအဘမန်ကနှစ်ဖက်လှကြီးလို့ဗဇက်ရှိမှာငေါထန်နေတဲ့အစွဲကိုအရင်ဖြတ်ပါတယ်ပြီးမှခေါင်းကိုဖြတ်ထားပါနောက်ငမန်းရက်လို့ခေါ်တဲ့ငမန်းထောင်ကိုဖြတ်ပါတယ်ဟောဒီမှာကြည့်ငမန်းထောင်ကိုခုတ်ရင်ခုတ်တက်မှအကြီးနိုင်ဆုံးအကြီးရတာငမန်းတစ်ကောင်လုံးမှာငမန်းထောင်နဲ့ဘိုက်သေးကငါးစီပေါင်းကဈေးကောင်းအရာဆုံးဟိုတယ်တွေမှာငမန်းထောင်ရင်ကျူတပွဲဘယ်လောက်မှတ်လဲငမန်းမောင်းကလည်းဈေးကောင်းပြီးမှစားရတာငမန်းတစ်ကောင်လုံးဘာမှမပြည့်ရဘူးငမန်းကရတဲ့အစီကိုငါးကြီးစီလောက်တာပေါ့အစွဲနဲ့အယိုးကိုတော့ဟင်းကြုံမုံနဲ့အလှအပပစ္စည်းတွေလုပ်လို့ရတယ်အသားမငင်းခင်အခုံမနှွားခင်အချောက်လမ်းပြီးငမန်းရည်အဖြစ်စားသုံးကြရသေးတယ်အော်တင်စရာတွေအများကြီးပင်လယ်မှာကိုမသိသေးတာတွေအများကြီးပါလားကျမငမန်းနောက်ဆက်လိုက်ရတာပေါ့စားဥစားပေးတွေလည်းရှောက်ပေးဖက်ရပါသေးတယ်ငမန်းမျိုးပေါင်း350ခန်းရှိတဲ့တနင်္လာရီတိုင်းဒေသကြီးဘက်မှာတော့ငမန်းခေါင်းဝိုင်းငမန်းတောင်မဲငမန်းကျွဲငမန်းပြောက်တွေတွေ့ရတာများပါတယ်သူတို့ဟာငယ်စဉ်ကရေထိန်မှာဇက်စားပြီးကြီးလာမှာရေနဲ့စီပြောင်းရွှေ့လေးရှိတာလေးလာတွေ့ရှိရပါတယ်များသောအားဖြင့်သူတို့ဟာအုပ်စုဖွဲ့နေလေးရှိပါတယ်ငမန်းရဲ့ကြောရိုးဟာတာမန်ငါးတွေနဲ့မတူပါဘူးကြောရိုးဖွဲ့စီပုံမတူလို့တာမန်ငါးတကောင်တို့ရေမာလွန့်လူကူးခတ်မသွားနိုင်ပါဘူးသူတို့ဟာစမ်းပြင်ပေါ်ပြုတ်မကျသွားစေဖို့တစ်နာရီမိုင်40ကီလိုမီတာ60နှုန်းနဲ့အမြဲလှုပ်ရှားကူးခတ်နေရတာပါတစ်ခါတော့ငါငါးလုပ်ငန်းလေးလာရင်ထိုင်းရေပြင်နဲ့အတော်နီးတဲ့ကျုံးရတရွာကိုရောက်သွားတော့အဲ့ဒီရွာမှာပြောစမှတ်ဖြစ်နေတဲ့အဖြစ်အပျက်လေးကိုသိလာရတယ်ငမန်းအဆွဲခံရတဲ့အကိုရဲ့ရုပ်အလောင်းကိုမြင်ပြီးစိတ်နှောက်သွားတဲ့နှင်းနှင်းလေးရဲ့အကြောင်းပေါ့ကျမငမန်းတွေကိုတော်တော်စိတ်ဆိုးသွားတယ်။နင်းနင်းလေးအချောင်းကိုမျက်ရည်ဆက်လက်နဲ့ရေးဖွဲဖြစ်တယ်။နင်းနင်းလေးကြောင့်ပဲကျမနှလုံးသွေးဖို့တနေရာမှာငမန်းတွေအပေါ်အမျက်တူစိတ်လေးကဲအောင်နေတယ်ထင်ပါရဲ့။ငမန်းကိုကြောရိုးရဲ့အဆင်မပြေမှုကြောင့်ပင်လယ်ရေထဲမှာဘဝတစ်လျှောက်လုံးမနာမနေကူးခတ်နေရတဲ့ငါချိန်ဆောင်မိတဲ့ငါရဲ့လို့ညဉ့်ညင်စိတ်နဲ့ရေးဖွဲမှုသာပြန်တွေ့ရပါတယ်။ကျမကဒီလိုမြင်မိမဲ့ကဘာလဲခရီးတဲ့ရင်ငုတ်သမားတွေကတော့ဒီလိုမမြင်ကြဘူး။ငမန်းရဲ့ကူးခတ်ပုံကို The Fisher Moon in Very Gratefully Way လို့ချီချူအမွန်တင်တာတွေ့ရပါတယ်။ဟုတ်တယ်။ငမန်းတွေအပေါ်အာဃာတမထားသင့်ပါဘူး။ဘယ်ကိစ္စမဆိုဘယ်နှစ်ဖက်တော့ရှိတာပဲမဟုတ်လား။တချို့နိုင်ငံတွေမှာငမန်းအပေါ်ရက်စက်မှုတွေအတော်ပဲကျူးလွန်တာတွေ့ရပါတယ်။အာရှမှာငမန်းတောင်ဟာဆေးဘက်ဝင်တဲ့ဆိုပြီးငမန်းတစ်ကောင်လုံးမှာငမန်းတောင်တစ်ခုတည်းကိုသာလင်းယူပြီးမသိမရှင်းခန္ဓာကိုယ်ကိုရေထဲကန်ချတဲ့ရက်စက်မှုကြီးအားတကယ်ပဲရှိနေခဲ့ပါတယ်။အစာအာဟာရအတွက်ဘယ်တရိတ်ဆန်ကိုပဲတတ်တတ်တစ်ချက်တည်းနဲ့အသေးတတ်ရတာဥပဒေမှာရှိပါတယ်။ဒီလိုမသိမရှင်းတွေပင်လယ်ကျမ်းမြင်စီကြပြီးပုပ်ပွနန်းစော်နေတာတွေကတော့ပတ်ဝန်းကျင်တန်ရှင်ရေးနဲ့အခြားရင်တွေတတ်တော်ရီအပေါ်ကြီးစွာအနှောက်အယှက်ဖြစ်စေပါတယ်။ငါးပုံနဲ့တွေလိုက်နေတဲ့ပင်လယ်ဟာဘမလာနိုင်တော့မလဲ။နမန်းတွေကိုဒီလိုတက်ဖက်ဆောင်နဲ့ရက်ဆက်မဲဆိုရင်ခေရစနစ်ကြီးတစ်ခုလုံးပြတ်သွားနိုင်ပါတယ်။နမန်းတွေရဲ့အလှကိုရေတယံဇာတအဖြစ်နိုင်ငံခြားသားတွေရဲ့စိတ်ဝင်စားမှုကိုစွတ်ချူရပါမယ်။လွန်ခဲ့တဲ့နှစ်တန်းပေါင်းများစွာတက်ရှိထင်ရှားရှိခဲ့တဲ့လူတိုက်တတဝါ၊တွားတော်တတဝါ၊ဒိုင်နိုဆောကြီးတွေနဲ့ခေပြိုင်နမန်းတွေဟာမြေကျဉ်စုပင်လယ်ရေအောက်မှာကဘာလက်ခရီးတဲ့တွေကိုစောက်ကြူနေပါတယ်။တစ်ခါတရံရှားပါလာစွာရေလုတ်သားတွေကိုရန်ပြူတက်တဲ့ငမန်းတကောင်တလေကြောင့်ငမန်းသူကြီးတရက်လုံးကိုလူတွေမမုန်းစေလိုပါ။ကျမဇက်ကောင်နှင်းနှင်းလေးကိုအားနာနာနဲ့ပဲငမန်းတွေကိုချစ်ပါ။ငမန်းတွေကိုထိန်ထိန်ပြီးနိုင်ငံသားဝင်ငွေရယူပါလို့အကြံပေးတိုက်တွန်းလိုက်ပါရယ်။ဒီလိုင်းအတွဲရှက်အမှတ်36 23/6/2019 နာတော်တာဆန်သူအပေါင်းကျမ်းမှာချမ်းသာကြပါစေရှင်။